ဟယ်လိုချီရဲဘီဗီဖမ်လီမိသားစုရဲ့အားလုံးပဲမင်္ဂလာနံနက်ခင်းပါခင်ဗျာဒီနေ့အောက်တိုဘာလ18ရက်နေ့မနက်ခင်းသတင်းကောင်းလေးတွေကိုကျွန်တော်တင်ဆက်ပေးပါမယ်နော်ဟုတ်ကဲ့ကျွန်တော်တို့အရင်ဆုံးလိုရင်းတူရှင်သတင်းနှစ်ပုဒ်နဲ့ကျွန်တော်စလိုက်မယ်နော်ကပလူမျိုးနယ်တဲ့ငါတို့ပြူစောတိကြည့်ရမှာပြူစောတိအင်အား30ခန်းဖြင့်အထိုင်ချကကင်းပုံးယူထားသည့်စခန်းကိုဒရုန်းဖြင့်ဘုံသီး3လုံးကျဲချတိုက်ခတ်ရာပြူစောတိများနေထိုင်ရာဘန်ကာနဲ့စခန်းများအတွင်တက်တက်ကြောက်ရောက်ပောက်ကွဲခဲ့ပြီးပြူစောတိ3ဦးမျိုးစာဖြစ်က6ဦးဒဏ်ရာရရှိခဲ့ကြကြောင်းသိရပါတယ်တဲ့။ရင်းဒဏ်ရာရရှိသူများနဲ့တအုပ်မှပြင်းထန်ဒဏ်ရာရရှိပြီးစိုးရိမ်ရကြောင်းလည်းသိရတယ်ပေါ့နော်။နောက်ထပ်သတင်းတစ်ပုဒ်ကတော့ကော့တောင်းတွင်နဲ့တကောင်စင်းကောက်ပြီးအောင်မွေးခံနေတဲ့အုပ်ကြီးအဖွဲ့တိုက်ခတ်ခံရပြီး2ဦးဝင်းကားဖြစ်သွားတယ်ဆိုတဲ့သတင်းမှဖြစ်ပါတယ်နော်။အဲဒီတော့တကောင်စင်းကောက်နေတဲ့အဖွဲ့တွေလည်းကောက်နေတယ်ပေါ့နော်။တိုက်ခတ်တဲ့အဖွဲ့ကလည်းဒီလိုမျိုးပဲခြေမုံတွေတော့တွေ့ရပါတယ်နော်။ Okay ကျွန်တော်အခုကြည့်ရမှာတော့ပေါ့နော်။ဒီစစ်လော်ဘီဇော်ဘုံကြီးပေါ့နော်သူလော်ဘီလုတ်သမျလုတ်ခဲ့တာပေါ့နော်အခုတော်တော်လေးနောင်နာရရှိတယ်ထင်ပါတယ်နော်ဘာလို့လဲဆိုတော့အခုချိန်မှာဆိုရင်နော်သူမိသားစုဘွားတွေတွားပါပြီဆိုပြီးတော့နော်တော်တော်လေးကိုအာညှဉ်းညူပြီးတော့နောင်နာရတဲ့ပုံစံနဲ့ပြောထားတာတွေ့ရတယ်ပေါ့နော်အဲ့တော့သူဘာတွေပြောထားတဲ့ချက်တော့ကြည့်ကြည့်အောင်နော်မျိုးဆက်ပေါ့နော်သူတို့ကျွန်တော်ကတော့တွားပြီကျွန်တော်ဘွားကတော့လစ်သွားပြီကျွန်တော်သားသမီးတွေကိုလည်းဒါတွေကကျွန်တော်သားသမီးသမီးတွေပါလို့ပြောလို့မရတော့ဘူးကျွန်တော်မိန်းမကတကယ်လို့ဒါမြန်မာနိုင်ငံကိုအဲတရုတ်ပြည်ကနေပြန်လာမယ်ဆိုရင်လေဒါကျွန်တော်မိမပါလို့ပြောလို့မရတော့ကျွန်တော်အမျိုးလိုလုံးဝပြောလို့မရတော့ဘူးเนาะကျွန်တော်ရဲ့ဘဝကတော့ဟိုပွင့်ဝင်လင်းလင်းပြောမယ်ဗျာအဲကျွန်တော်တယောက်ကြောင့်နဲ့ကျွန်တော်မိသားစုဘဝကဆုံးဆုံးမြုပ်သွားပြီဘာလို့လဲဆိုတော့ကျွန်တော်ကတော်တော်ကိုသိသွားကြပြီဗောနော်တချို့လူတွေကြတော့အဲ့လိုမဟုတ်ဘူးတချို့လူတွေကဖေကုံတက်မဆကကခွန်နီးပြူဟာနှစ်ခမရ336လာရှိုးကနေတီဘောကိုစစ်ကူသွားရတဲ့ယာယီပြူဟာမူဒူမူကြီးဒူမူကြီးနိုင်နိုင်အထက်ကိုတင်ပြဖို့ဆက်သွယ်ရေးပြတ်တောက်တာရဲ့ရဲမိန်မိကိုတွေကိုငဲ့တာတွေကြောင့်ခလာရ23ကနေအထက်မိတ်မပါပဲစုပ်ပေးလိုက်ရကြောင်းအထက်အမိတ်ကိုစောင့်နေအကုံရန်သူလက်ထဲကြားရောက်မှမူအညာစစ်စစ်ဒီရဲမိန်မိကိုဒဏ်ရာရအာလုံးစုစုပေါင်း900ကျော်နော်ချင်းနေဆုံးနေကြတယ်။တိုင်းရခမာရ325အထိအသက်ရှင်လျက်အရောက်ပုတ်ပေးနိုင်ခဲ့လို့အေးအေးယူခံလေဟိုဟွာတွေပေါ့ညီကောင်နှမတွေကိုသိအောင်ကျွန်တော်ကပြန်လည်မြောက်ဝယ်ပဲတောင်းခန်းကတော့မင်းညာဖိုက်တာနဲ့လည်းပြစ်တယ်အဝိုင်းတွင်းနဲ့လည်းကျဲတယ်အဲနောက်တစ်ခုကကျွန်တော်တို့ကအဲ့ဒီအပေါ်မှာအဒီလေရင်ကြီးပဲအမြောက်ပြစ်ကူယူရမရဘူးလေဗျာစစ်သားဗျာမြေပြင်ချင်းတွေတော့တိုက်ရအောင်အနေဒါမျိုးဖြစ်သွားပြီကျွန်တော်ပြောပြပြီလေဗိုလ်ချုပ်နိုင်ဝင်းကိုနော်ဗိုလ်ချုပ်နိုင်ဝင်းဆိုတော့တေစာ20ရာနော်အခုတောင်းခန်းကိုတောင်းခန်းသူရဲကောင်းတောင်းခန်းမှာဗိုလ်ချုပ်နိုင်ဝင်းဦးဆောင်လာတဲ့စစ်တီအားလုံးကသူရဲကောင်းတွေသူရဲကောင်းဆိုတော့မကြားခဲ့ဘူးမျိုးစာပြောတော့ကုံပုတ်နဲ့အညီစစ်ကိုနော်ပြင်းပြင်းထန်ထန်တိုက်ပြီးလက်တုံပြန်ပြီးတော့ကျွန်တော်တို့နောင်ချုံမျိုးကိုပေါ့နော်ဒီဗိုလ်ချုပ်နိုင်ဝင်ကိုပြန်ယူပေးစေချင်ပါတယ်ပေါ့နော်ဒီမှာတောင်းခန်းနဲ့ယခုအင်အားထက်ပိုပြီးဖြည့်ပေးကြဖို့တဲ့နောင်ချုံပါပြန်ရတယ်တဲ့ဟုတ်မဟုတ်ဆိုတာအသက်ချင်းထပ်ပြီးတော့လဲရတယ်တဲ့တောင်းခန်းကကိုလူတွေအကြောင်းကိုအတီဆုံးမယ်တဲ့စိတ်သက်ကအမြင့်မားဆုံးမှရှိနေတယ်တဲ့လေးစားတဲ့တငယ်ချင်းညီအကိုတို့မှိုင်းဝေတဲ့နော်မှိုင်းဝေတို့လွမ်းဝေတို့ပေါ့ဗျအများကြီးပါပဲအဲ့တော့ကျတော့ကျွန်တော်တို့ကအာလေရင်လာကျဲပါတို့ပြည့်မလားအ155 120ပြည့်ခုပါတို့အမြောက်ပြည့်ခုလို့မရဘူးလေဗျာနော်မြေပြင်ကလည်းတကယ်ထိတွေ့မှုကအရေးကြီးတာဟုတ်တကယ်ထွက်တိုက်ရမှာကျွန်တော်တို့ကဟိုသူရဲကောင်းဖြစ်စီခြင်းလို့နော်သူရဲကောင်းဖြစ်စီခြင်းနဲ့ကိုယ့်ရဲ့တက်မတော်ရဲ့စွမ်းပကားကိုပြည်သူလူထုတွေတို့လို့တို့လို့မဝမ်းဝါဖြစ်နေတယ်ဗျာသူတို့မှာတက်မတော်ကြီးကအရှုံးနေတာလားဟိုပေးဆက်ထားရတဲ့မြို့တွေလည်းပြန်ရအောင်မယူဘူးအကျမတို့ပြည်သူတွေလာရှုပ်ပဲတော့ပြန်ရမလဲတိန်ညီပဲတော့ပြန်ရမလဲကိုကိုင်ပဲတော့ပြန်ရမလဲအာတီဘောကိုနော်စစ်တပ်ကြီးပြန်ထားပေးပါတို့ပြည်သူတွေကငိုယိုပြီးတော့ပြောလာတယ်ကြောင်မဲ့တမတော်ရဲ့ဟိုပေါ့နော်ပြည်သူအပေါ်မှာထားတဲ့စေတနာကိုပြည်သူတွေကမြင်နေရပြီဖြစ်တယ်အဲ့ဒါကိုပြည်သူတွေကိုကြားရတိုင်းပဲနော်ဘောဟင်းရဲ့ဘောကတော့ပြည်ဦးလည်းနဲ့ပြတ်မှတ်သွားလို့မရတဲ့အခြေအနေဖြစ်သွားတယ်နော်သွားရဆိုလို့သွားလို့ပေါ့နော်တကယ်လို့သွားလို့လမ်းမှာ PDF တစ်ဖွဲ့နဲ့တိုးခဲ့ရင်တော့တိတ်ပြီးတော့အနေစားချောင်းမှမထင်ဘူးပေါ့နော်အဲ့တော့အားကြောင့်သူ့ဘုရားသွားပါပြီဆိုပြောနေတာဖြစ်ပါရဲ့နော်နောက်ပြီးမကြခင်လဲဒီတော်လိုင်းတစ်ဖွဲ့တွေပြည်ဦးလင်ဘက်ကိုရောက်လာတော့မှဖြစ်တဲ့အတွက်ပေါ့နော်တိတ်တော့မကြတော့ပါဘူးနော်သွားဖို့လဲဟုတ်ပြီကျွန်တော်တို့အများတန်းပေါ့နော်တစ်ခုခုဆိုရင်လေရင်နဲ့ဘုံကျဲလိုက်ဘုံကျဲလိုက်ဆိုရင်မှစစ်တပ် lobby ဘက်ကလှော်နေကြတဲ့အဖွဲ့တွေတော့ပေါ့နော်ဒီမှာပြောထားတဲ့ဟာလေးဆက်နှောင်းအောင်ကြည့်အောင်မင်းတို့ကောင်လေးအဲအာချောင်ခဲ့တော့အခုဒီစစ်တုပ်ပန်းတွေရဲ့နော်ဒီစစ်တုပ်ပန်းတွေရဲ့မယားတွေကဘာပြောလဲဆိုတော့မင်းတို့ငါပြောပြမယ်နော်တခုခုဆိုလေရင်နဲ့ဘုံကျဲလေရင်နဲ့ဘုံကျဲဟိုမှာအဲစစ်တုပ်ပန်းအဖမ်းခံတဲ့လေလေရာလေးထိတဲ့အခါကျတော့နော်အ
အဲ့ဒီစစ်ကွေးမယားတွေကအခုထပ်ပြောပြီเนาะမခံစားနိုင်တော့ဘူးတဲ့เนาะမင်းတို့ကမင်းတို့သာငါ့ကိုခွေးလိုလာဟောင်းတာစစ်ခွေးပီပီတက်တာနဲ့ငါ့ကိုလာဟောင်းနေတာเนาะအောက်ခြေမှာခံစားနေရတဲ့တကယ်လက်တွေ့လက်ရှိမြေပြင်မှာခံစားနေရတဲ့စစ်ခွေးတွေရဲ့ဒုက္ခကိုမင်းတို့သိချာနားထောင်ပါเนาะအဲ့တော့မင်းတို့ငါပြောပါမယ်ဒီစစ်တုပ်ပန်းတို့ဘာလို့ဆိုတာဒီအာနာရှင်ကဆော့ဖူးဆိုင်တာမဟုတ်ဘူးเนาะဒီဟုတ်တယ်တရှိဖန်းကန်ကြည့်ရတဲ့စစ်တုပ်ပန်းတွေအလံပြူထောင်းထားတဲ့เนาะအလင်းဝင်ဒီစစ်ခွေးတွေเนาะအဲ့ဒါတွေကဒီမင်းတို့အာနာရှင်ဆော့ဖူးမဆိုင်ဘူးเนาะလူယုံမာဆိုတာမင်းကိုချင်းစာတရားထားတယ်ဆိုတာမင်းတို့ကြားဘူးလို့လားဟမ်မင်းတို့အာနာရှင်ဟမ်ငါလိုးမသားဟိုဇာတိသွေးဇာတိမန်ဆိုတဲ့ခွေးသားဟမ်ကိုမေကိုပြန်လိုးနေတဲ့စစ်ခွေးဟမ်ငါ့ကိုလာဆဲတယ်ဟုတ်လားမင်းကငါကဟာသတော့ဟာသတပုတ်လို့ပဲမင်းကငါသတ်မှတ်ထားတာနော်အဲ့တော့မင်းကြိုက်သလိုလာဟောင်းလို့ရတယ်မင်းခွေးပိပိတတနဲ့လာကြိုက်ပါငါ့ကိုမင်းကငါဖိတ်ခေါ်လိုက်ပါဒီကနေ့မန်ရှင်ခေါ်ပေးလိုက်ရယ်နော်အဲ့ဇာတိသွေးဇာတိမန်ဆိုတဲ့ကောင်ဟမ်အဲ့တော့မင်းတို့ဒီလူယုံမာတွေဆိုတာကိုချင်းစာတရားထားတယ်ဆိုတာမင်းတို့ကြားဘူးမှာမဟုတ်ဘူးเนาะမင်းတို့ဆက်ပြီးထောက်ခံကြပေါ့အခုမုတ်ဆုံးမကြီးပောက်ကွဲတန်နေနေနဲ့ထွက်လာပြီเนาะအဲ့စစ်သားမရနေဘလောက်သနာဖို့ကောင်းလဲเนาะမင်းတို့ဂျင်းမိလာခဲ့တာဘာလဲသိလားရဲဘော်သေသေးတော့ငရဲမလားဆိုတာမင်းတို့ဂျင်းမိခဲ့တဲ့အတွက်ဒီကနေ့မင်းတို့ပြည်သူကိုเนาะရန်သူလို့ထင်ပြီးလိုက်ကြိုက်နေတဲ့စစ်ခွေးတွေမင်းတို့ကောင်းဟုတ်တယ်ရှင်းလားငါပြောတာအခုအဲ့ဒီစစ်တုပ်ပန်းတွေကိုပြန်ကယ်ဖို့အစီအစဉ်ရှိမရှိငါမေးကြည့်မယ်မင်းတို့ဟမ်မင်းတို့ဒီမှာသာလာဟောင်းနေကြတာဟုတ်လားမင်းတို့ဘုံကျဲလိုက်တိုင်းဟိုမှာတော့တော့ထိတာနော်ဟိုမင်းတို့ပြောတဲ့မင်းတို့တော်လန်နေတဲ့လူတွေကိုတော့ထိတာမဟုတ်ဘူးဟုတ်လားဟိုမှာဘူးမသိဘာမသိနေဟုတ်လားဟိုဒီစစ်ဥပဒေအတိုင်းအရေးယူထားတဲ့ထောင်ထဲမှာချရင်ချတာမယ်ချုပ်ကန်းထဲမှာချရင်ချတာမယ်ဘုံလာကျဲတော့အဲ့နေရာတွေတော့ကြတယ်အဲ့တော့ဒီစစ်ခွေးမုတ်အဲဒီစစ်ခွေးမယားတွေကပောက်ကွဲပြီးဝောကွာမင်းတို့ကောင်းနေဟမ်ကဲဒါတော့တကယ်အခြေအနေဖြစ်ပါတော့အဲ့တော့ဒီစစ်တုံပန်းနေပေါ့နော်စစ်တုံပန်းနေစစ်တုံပန်းမယားတွေတိတ်တိတ်တိုင်းနေရတယ်ဆိုရင်မရှောင်မဲနဲ့စစ်ကောင်စီကတမင်များဘုံကျဲနေတာပေါ့နော်ရခိုင်မှာဆိုရင်လည်းဒီစစ်တုံပန်းနေဆေးကုပေးနေတဲ့ဆေးရုံကိုဘုံကျဲလို့တော်တော်များများဒီမျိုးစားဖြစ်သွားတယ်အားလုံးသိပြီးသားဖြစ်ပါတယ်နော်အဲ့တော့ဒီဖန်ခံရတဲ့စစ်တုံပန်းတွေကိုလည်းအပေါ့ပေါ့နော်ကဲဖို့စဉ်းစားရှိမရှိဘုံမဘက်ကလည်းမေးပြီးကြပါအောင်နော်ကဲနောက်ထပ်ကျွန်တော်ကြည့်ရမှာတော့ပေါ့နော်ဒီဓမ္မစကူနန်းဝင်မြင်နဲ့ပတ်သက်ပြီးတော့ပေါ့နော်ဒီကြော်မြင့်မြတ်ကြိတ်ကြွေတယ်လားမသိပါဘူးเนาะသူအကြောင်းပြောထားတယ်ချက်နာအောင်ကြည့်အောင်เนาะအဲနောက်တစ်ခုပြောမှာနန်းဝွေဝေမြင့်ကိစ္စကျွန်တော်လွန်ခဲ့တဲ့ရက်ပိုင်းเนี่ยတော်တော်ကြည့်နေတာအမြင်ကတော်တော်ကတ်နေတာဒါပေမဲ့မတက်တာဘူးမပြောဘူးဘာလို့ပြောဆိုတော့ကျွန်တော်မပြောချင်လို့ပြောချင်လို့ဆိုတာဘာလို့ဆိုတော့ဒီလောက်ဘာဖြစ်တာကြီးရပြရုပ်စုရုပ်ပုံထားကြီးကိုကျွန်တော်ပြောရမှလည်းမကောင်းဘူးပြီးတော့ဒါသူ့ဟာသူဟိုသူ့ personal အချင်းပြီးသားကိုသူပြတာကိုကျွန်တော်မပြောချင်ဘူးသို့တော်အခုနန်းဝွေမြင့်ကိစ္စကျွန်တော်ပြောစရာမလိုပဲပြောရဖို့ပေါ်လာတဲ့အခါအဲ့ပေါ်လာတဲ့စာကိုပဲကျွန်တော်ခင်ဗျားတို့ဖတ်ပြတယ်ထုတ်ပြချက်ထွက်လာတာနန်းဝင်မြင်းနဲ့ပတ်သက်ပြီးတော့ဘယ်သူပါဖြစ်လဲဆိုတော့ထုတ်ပြနေရာ3ခုကထွက်လာတယ်နေရာ3နှစ်ခုပေါ့ဗျာ sorry နှစ်ခုတစ်ခုကဘယ်အဖွဲ့ကလဲဆိုတော့တာချီလေးမျိုးကနော်တာချီလေးမျိုးကဟိုအဖွဲ့ကနေထွက်တာတာချီလေးမျိုးရဲ့ဓမ္မစကုအဖွဲ့ရဲ့သဘောထားကြီးညာချက်နောက်တစ်ခုကကျတော့တာချီလေးကျိုင်းတုံကပြည်နယ်သာသနာရေးမှူးလို့ဘာလို့ကနေပြီးထုတ်ပြတဲ့စာနှစ်ခုအဲပထမတစ်ခုကတော့အော်တိုဝါ15ရက်ကထွက်တာနော်မနေ့ကပြည်နယ်သာသနာရေးမှူးကိုလိမ့်မှုထားတဲ့စာအဲ့ဒါမြို့နယ်သာသနာရေးမှူးကတာချီလေးမြို့နယ်သာသနာရေးမှူးကနေပြီးတော့လိမ့်မှုထားတဲ့စာအဲ့စာအဲ့ဒါဘာလဲဆိုတော့နေမြင်စင်းတင်ပြခြင်းနော်တက် Facebook TikTok အစရှိသော social media ပေါ်တွင်ပြန့်နှံ့နေတဲ့တာချီလေးမျိုးဓမ္မစကူးဆရာမနန်းဝေမြင့်နဲ့ပတ်သက်၍တာချီလေးခင်အုပ်ချုပ်မှုရဲ့မျိုးကြားစိတ်ကြိုက်ချက်အရာအတဲ့တာချီလေးမျိုးမစိုးရင်ဇပယ်ကျောင်းမျိုးနဲ့ဓမ္မစကူးကော်မတီဥက္ကဋ္ဌဆရာတော်ထံသို့တွားရောက်၍နန်းဝေမြင့်အနေဖြင့်ဓမ္မစကူး logo ဓမ္မစကူးပုံရိပ်ဓမ္မစကူးဝတ်စုံများဖြင့် profile များအသုံးပြုနေခြင်းအားရက်တက်စေရန်နှင့် profile chatချင်းပေးရန်ကိစ္စကိုမိတ်ဆိုညွှန်ကြားပေးပါရန်ဆွေးနွေးချောက်ထားတင်ပြခဲ့ပါသည်တဲ့အဆိုပါကိစ္စကိုတဲ့မြို့နယ်ဓမ္မစကူးကော်မတီဥက္ကဋ္ဌဆရာတော်မှနမောမင်းဓမ္မစကူးဆရာမဖြစ်တာဝန်ထမ်းဆောင်ခဲ့သောဝေလူဝံမက်ခင်ရိပ်သာကျောင်းတိုက်ဆရာတော်မှတဆင့်နမောမင်းထံသို့ဆက်သွယ်၍ဓမ္မစကူးပုံရိပ်ပါတဲ့ profile ကိုဟိုချင်းပေးဖို့မိတ်ကြားခဲ့သောကြောင့်သက်ဆိုင်ရာကျောင်းတိုက်ဆရာတော်ကတဲ့နမောမင်းအားဖုန်းဖြင့် profile ချင်းပေးရန်ဩဝါဒမိတ်ကြားပေးခဲ့ဖြစ်ကြောင်းနော်သိနိုင်ပါရန်လမ်းညွှန်ပြပါရစေဆိုလိုတာဒီစားပထမစာပါလို့ဆိုနမောမင်းကသူ TikTok Facebook ဘာလို့ညာတို့မှာ
ตู้เอ๋ยหายเนี่ยนอกแค่เนี่ยธรรมสกุศยามาลีวุส่งดิပြောပြကျွတ်တော့ယောဂီတို့တွေပါဖြူအပေါ်ဖြူအောက်ကဟိုညိုလေးတွေနေပေါ့เนาะကျွန်တော်တို့ကြည့်လိုက်အဲ့ဒီမိန်းကလေးတွေမှာအဲ့ဒီဝတ်ဆောင်လေးဝတ်ထားတယ်တိတ်ကြည်နူးကိုကောင်းတာเนาะတိတ်ကြည်နူးကိုကောင်းအဲ့ဒီဝတ်ဆောင်လေးထားတယ်ကျွန်တော်ဘယ်လောက်ကြည်နူးလဲမင်းเนาะအချိန်ချင်းကျွန်တော်အခါကြည့်မိတယ်မြို့သူမြို့ယောက်ရှိတယ်ဟိုမွန်ပြည်နယ်ကเนาะမွန်ပြည်နယ်မြို့ယောက်ရှိတယ်အဲ့လောက်ဆိုတချို့ကြီးသိတယ်တချို့ကြီးသိတယ်အဲ့တကယ်အဲ့ဟိုအဲ့ဒီပေါ့ယောဂီဝတ်ဆောင်လေးလည်းကြည့်ရတယ်တိတ်စိတ်ချမ်းသာတာပဲเนาะတိတ်စိတ်ချမ်းသာတာပဲကြည့်ရတာဟိုကြည့်လို့လည်းကောင်းတယ်အဲ့လိုစိတ်ချမ်းသာဝယ်ဟာလေးနဲ့ကြည့်လို့ကောင်းတာဒါပေမဲ့နောက်မြင်ဝတ်တယ်ဝိပီတော့သူကဓမ္မစကုတော့သူကကူးလာပြဿနာမရှိမယ်အခုဘာကြီးလုပ်လဲဆိုတော့ဒီ property visa ဝိုင်းနဲ့ဓမ္မစကုဆရာမလေးဆိုတော့ဒါပေမဲ့ကြီးလာပြီးတဲ့နောက်မှာနောက်ဝင်မြန်နာမည်ကြီးလာတဲ့အတူကျန်တာတွေပါကုန်လိုက်ကြီးလာတာနော်ကျန်တာတွေပါကုန်လိုက်ကြီးလာပြီးတော့အကုန်လုံးအဲ့ဒီကျွန်တော်ခဏခဏပြောတဲ့ဒီဘယ်လိုခေါ်မလဲအနုပညာခေါင်းစဉ်အောက်ကမီဒီယာတွေနော် entertainment media တွေပေါ့နော်ဟိုအဲ့ဒီမီဒီယာတွေကဝိုင်းပြီးတော့မိုက်ထိုးပြီးတော့ဘလို့ဘာဖြစ်လို့ဒါကြီးကကြီးလာလဲဟိုဟာဖြစ်လာဒီဟာဖြစ်လာလဲကိုကြီးကဘာဖြစ်လို့ဖောင်းလာလဲကျွန်တော်အဲ့ဒီ entertainment media တွေကိုကျွန်တော်တော်တော်ကိုအမြင်ကတ်တာတော်တော်အမြင်ကတ်တာကျွန်တော်တကယ်ပြောတာပါသူတို့ရဲ့ညာရင်ညာသွေးအဲ့ entertainment media တွေမှာလုံတဲ့သတင်းတောက်တွေသတင်းမေးတဲ့လူတွေရဲ့ညာရင်ညာသွေးတွေကဒီအောက်လမ်းကနေမထွက်တော့တာဘလို့မှမေးလိုက်လို့ရှိရင်အပေါက်တက်ကြရအဲ့လိုမေးနေဟိုကပုံနာမည်ကြီးလားကြီးနေပိုပြောပြောနေပိုကြီးကြီးအဲ့မှာချလာပတ်တယ်ရဲနေ video ကိုကိုယ့်ရဲ့ဒီဘာခေါ်လဲဆိုတော့ entertainment media မှာကိုယ့်ဟာကိုလူကြည့်အများကြီးအတွက်ရှောက်ပြီးတော့ဒီပေါက်ကွက်ရတွေရှောက်မေးမေးပြီးတော့ပေါက်ကွက်ရေရှောက်လို့တော့ဟိုကမနာမည်မကြီးတဲ့လူကနာမည်ကြီးလားမကြီးတဲ့လူတွေကြီးလားအဲ့လိုဖြစ်တပတ်မှစကတ်ပေါ့သူလှန်လိုက်တော့အောက်စာကြီးကလွတ်ပြီးအဲ့တိုင်းဆက်နေတာအောက်စာဆိုတော့ဒီအောက်မှာဘီကီနီလေးနဲ့ဖြစ်သွားပြီမဲပြိုင်ဝဲပြိုင်ကြီးနဲ့သွားပြိုင်လိုက်ပါဟိုဘားပေါ်နေပြီးတော့ဟိုဘာခေါ်လဲဆိုတော့ဘားပေါ်နေပြီးတော့ဟိုဘီကီနီလေးနဲ့လုတ်ပြတယ်အဲ့ဒါကိုလေမီဒီယာတွေကဝိုင်းပြီးတော့အဲ့ဒါပေါ်သွားတာကိုသွားမေးတယ်မေးတော့ဝဲတွေမှာသူ့ဟာသူဝက်တာကျွန်တော်မပြောဝက်ဒါ miss ပြိုင်ဝဲတွေနော်နောက်တစ်ခုကရုပ်ရှင်ကားတွေတမတိယဆောင်ပါဖို့လိုအပ်လို့လိုအပ်လို့ထည့်ရိုက်တာမျိုးတွေရတယ်ဓမ္မစကူရုပ်ရှင်ဓမ္မစကူအဖွဲ့ရှန့်အရှိရဲ့သဘောထားကိုထုတ်ပြလိုက်ပါတယ်ဆိုပြီးတော့အဲ့မှာလက်မှုရစာရေးနဲ့လက်မှတ်တွေထိုးပြီးဆရာတော်တွေလက်မှတ်ထိုးပြီးတော့ထုတ်ပြလိုက်တယ်ပြောချင်တာတော့ဓမ္မစကူနဲ့โอเคဒါတော့ကျွန်မပြောတဲ့ဒီဓမ္မစကူနန်းဝင်မြင့်ရဲ့တင်လေးလို့ဖြစ်ပါတယ်เนาะအဲ့တော့အခုချိန်မှာဆိုရင်တော့တည့်တိုင်းပဲမီဒီယာတော်တော်များများရတယ်ပေါ့เนาะဒီအင်တာဗျူးတဲ့ဟာတွေအဆင်မပြေဘူးကြည့်ရတာပေါ့เนาะဒီ MC မှာအစပါเนาะတော့ဒီပြည်သူတွေတော်တော်များများကလည်း boycott လုပ်ထားတာသိရပါတယ်เนาะအဲ့တော့ဒီလိုမျိုးဘောမမီဒီယာနဲ့ဘောမအချင်းချင်းကြိုက်ကြတာကြိုက်ပါစေเนาะဟုတ်ကျွန်တော်တို့ကြည့်ရမှာကတော့ထိုင်းနိုင်ငံမှာရှိတဲ့ပြဿနာတွေမြောက်များစွာရဖြစ်လာတဲ့အရင်းခံပေါ့เนาะအဲ့ဒါတော့အမျိုးသမီးတယောက်ဖြစ်တဲ့ဒီလိုက်လွတ်နေတာပေါ့เนาะလိုက်လွတ်နေတာပတ်သက်ပြီးတော့ကိုစီကဒီလိုက်မှာပေါ့เนาะပြန်ပြီးဆုံးမထားတဲ့အရာရှိတယ်အဲ့ဒါကိုကိုစီကိုမဆုံးမသင့်ပါဘူးဆိုပြန်ပြောတဲ့လူတယောက်ကိုကိုစီကရှင်းပြထားတဲ့ဗီဒီယိုလေးကျွန်တော်နောက်ထပ်ကြည့်အောင်เนาะတလန်လောက်တာလေမင်းမြင်တဲ့အတိုင်းပဲဓမ္မမောင်ဆိုးတို့နဲ့ဝင်းနေတို့နဲ့တော့ပြောမယ်ဟိုငဆိုင်တို့နဲ့တော့တပွဲလည်းလုပ်နေတယ်လေကိုမောင်ဆိုးတို့အမှသူ့ကိုဝင်သားပါတယ်ထားကိုမောင်ဆိုးနဲ့သူနဲ့မပြောဘူးလို့ငဆိုင်နဲ့သူနဲ့အလိုတူအလိုပါအမှပြောနေတာလေမတွေ့ဘူးလားအဲ့ဒါနားလည်းမှုလွဲလာလားတလန်လုပ်နေတာလားအဲ့လောက်တိကျတဲ့တက်သေးတွေသူတို့ဘက်ကတွေ့နေတယ်တော့ဘာလဲအချင်းချင်းပဲလုပ်ဦးမို့လားအတူတူပဲအဲ့လိုနှိမ့်နှိုင်းခံအောင်မို့လားငါမဟုတ်သေးဘူးလေတချင်းလေးပဲအေးစေးပြီးတော့เอซเอบีมน่ะโจเอดี้เบม้าโอ้ขันชิโคบีกระโดดบีต้อมมันไปเลยปี้เนี่ยดินน่ะดีเจตนาไอ้ตอมมาบะซัดปี้มาล่ะตะหลันลงนี่แกหลุเปี่ยวก็ไม่ปี้บุติล่ะอะกูอ่ะน้าแลหมู่ล้วนโนปยัตนาตัดเนี่ยอะเส้นหมอกกูท้ายมาตีดูดิหนีโนไม่ย่าอ๋อหมวยหน่าวบีตะหลันลงได้ลงเยอะขึ้นนี่ล่ะชินน่ะไอ้ลุမျိုးหมวยหน่าวไล่ลงสิปยัตนาดิตัดมั้ยปยัตนาดิตัดท้ายซูอ่ะหน่มนี้มั้ยท้ายซูอ่ะหน่มนี้อกงดุขะยอกมั้ยညမာပြီးပြန်ရမယ်စစ်မှုထမ်းရမယ်ထမ်းရမယ်အဲ့ဒီဂွင်ဖြစ်အောင်လို့ဘောမတွေရဲ့ခိုင်းစစ်ချက်တိုင်းဒီကောင်မှလုံနေတာရှင်းလားမတူဘူးနော်မျက်စိတစ်စုံမကြည့်နဲ့ကျွန်တော်ရဲ့စေတနာဒါပေမဲ့ကျွန်တော်ရဲ့စေတနာမှာနောက်ထပ်ခင်ဗျားတို့ချက်ပြီးတော့ line ပေါ်မှာဘာဖြစ်ဖြစ်ကျွန်တော်လုံးမဟုတ်ဘူးရှင်းရှင်းစေတနာအမားမဟုတ်ဘူးအမားကိုလုံပြီးတော့မှားတာစေတနာအမားမဟုတ်ဘူးတိလာကိုဆိုခင်ဗျားလောက်တာမှားတာကိုလောက်ပြီးတော့မှားတာအဲ့ဒါစေတနာအမှားမဟုတ်လူကကိုအမှားကိုမတည်ဆိုအဲ့ဒါပြောတာခင်ဗျားမှားတာကိုလောက်ပြီးတော့မှားတာစေတနာအမှားမဟုတ်ဘူးစေတနာအမှားဆိုအရင်ဖုံးသက်ကမကြုတ်ဘူးရှင်းလားစေတနာအမှားဆိုရင်ကိုစီရေဒီလိုဒီလိုပြောအဲ့လိုဖုံးရင်ဆက်လာတဲ့အချိန်မှာကြုံဘက်ကဝူဝါထလို့ရင်အဲ့ဒါဆိုရင်တော့စေတနာအမှားပေါ့နော်အခုဟာကဖုံးရင်မဆက်ပဲနဲ့ဒီကောင်မနဲ့ကြုံလိုက်နှစ်ခုကိုရှင်ပြီးပို့တင်ကြုံကဒလန်ပါလို့ဒီသူတွေအားလုံးရှေ့မှာတိဝအောင်ဒီကောင်မဒီလို့ဒီလို့ဒီလို့လုပ်နေတယ်ဒီကောင်မကဒလန်မှာပြည်သူတွေဒုက္ခရောက်လုပ်နေဒလန်မှာတော့ကချပြလိုက်တဲ့အချိန်မှာ
ခမားတော့အဲ့ဒီအချိန်ကိုရော့အောင်လို့ဖြတ်စားပလိုက်တာ ਨੇ အတူတူပဲအဲ့ဒါစေတနာအမှားမဟုတ်ဘူးအမှားကိုလုပ်ပြီးလေအမှားဟုတ်တယ်နော်ကျွန်တော်လည်းဒီတိုင်းမှာဖြစ်တဲ့ကိစ္စတွေမှန်သမျှကိုစီပြောမှာပဲနော်ဘာကြောင့်ဖြစ်လဲဆိုတော့သိရတာပေါ့နော်ဒီပဲဘာမှမပြောဘူးကျွန်တော်လုပ်ဆက်ကျွန်တော်ဆက်လုပ်ပါပဲဒါမှလည်းတခုတော့ရှိတယ်ပြည်သူအားလုံးပူပေါင်းပါဝင်မှဒီဒေါ်လာကြီးအောင်မြင်မယ်အဲ့ဒါမှတ်တာတယောက်တည်းခင်ဗျားပေါင်းနေလို့မအောင်မြင်ဘူးအဲ့ဒေါ်လာကြီးဒီလောက်ပဲနော်ဟောအဲ့ဒီစကားခဏခဏပြောလေကျုပ်တယောက်တည်းလုပ်ပါမယ်လို့ပြောခဲ့ဘူးလားနောက်ဆုံးများခင်ဗျားနဲ့ကျုပ်တော်မှထောက်ဖို့တွေကိုဘသူကိုဖိတ်ခေါ်ကိုစီလိုက်လွင်တိုင်းပို့တင်တိုင်းခေါင်းဆောင်တွေထွက်ပေါ်လာဖို့ထောက်ဖို့တွေထွက်ပေါ်လာဖို့ခဏခဏပြောတာလူတိုင်းသိတယ်ဟုတ်တယ်အဲ့ဒါကိုကြည်ကြည်အပြင်ကိုစီဒီတဦးတယောက်တည်းစိတ်နဲ့လှုပ်ချင်တာလားတကယ်တော်လိုင်းအောင်မြင်စေခြင်းစိတ်လှုပ်ချင်တာအဲ့တော့တယောက်တည်းကောင်းလို့မရဘူးတယောက်တည်းကောင်းလို့မရဘူးဆိုတဲ့စကားကိုခင်ဗျားခဏခဏပြောတယ်ဗာအိတ်တွေပြောတာလားမသိအဲ့ဒါကနားမလည်ဘူးကျုပ်ဟုတ်တယ်လေကျုပ်တယောက်တည်းလှုပ်ပါမယ်လို့ပြောထားတာတခေါက်မှမရှိဘူးအဲ့လိုတက်ရောက်မှုမျိုးတောင်မရှိဘူးထောက်ဖို့တွေများများလို့ကိုလက်ရှိတော်လိုင်းရင်းမှာလိုနေတာလူအင်အားမဟုတ်ဘူးထောက်ဖို့များလို့ဒီမှာလေထောက်ဖို့တွေထွက်ပေါ်လာဖို့ဖိတ်ခေါ်နေတာကျုပ်ခောက်ခောက်ကကဖြစ်နေအဲ့လိုလူတယောက်ကိုအဲ့တော့ကျွန်တော်နှုတ်နှက်ဖက်တော့ကျွန်တော်ပြောတာပြီနော်အခုလည်းဖုန်းဆက်ပြီးပြောတယ်ကျွန်တော်အတိမိတ်ဆွေနော်တကယ်ချင်းဒီမှာထောက်ဖို့လုပ်နေတဲ့ညီကိုတွေရှိတယ်မင်းအတိတာသူနဲ့ရင်တော့ဖနက်ညီပါရှိလားလက်ဆက်ပြောပြီးတင်းတင်းနေနော်နောက်အေးစေးပြီးတော့ဒီမှာနိုင်ငံသားတွေဒုက္ခဒုက္ခတွေရောက်ကုန်ပြီနောက်နောက်ဖြစ်လာရင်လည်း live မှာမတက်ဖြစ်ဖို့နော်တဒနာဖြစ်ဖုန်းဆက်ပြီးအေးစေးရှင်းဖို့ဒါတွေအစကျွန်တော်ကကျွန်တော်စေတနာပေါ့ဗျာစေတနာမှားရတဲ့အတွက်တောင်းပန်တယ်เนาะကျေးဇူးတင်တယ်နောက်တော့ဆိုကြီးဆိုရဲကောင်ခင်ဗျားတို့နဲ့ပတ်သက်ပြီးတော့သိနေနေမယ်ဒါပေမဲ့နိုင်ငံသားနဲ့နိုင်ငံအရေးကိုလုပ်တဲ့နေရာမှာတော့ခင်ဗျားခံစားချက်ကိုဦးစားပေးတယ်ခံယူချက်ဦးစားပေးအများစုအတွက်လုပ်ရင်အများအတွက်ကိုကျွန်တော်ငဲရတယ်မှန်တယ်ထင်တော်မှကျွန်တော်လိုကောင်းပြီကျွန်တော်လိုကောင်းအယောက်၄50မြန်မာနိုင်ငံသားတွေထောက်ထားမရှိလို့ကျွန်တော်ရဲ့တိတ်ခါခေါင်းစိတ်ခါတရားကိုကောင်းမှုခံပြီးကျွန်တော်ပြလာကျွန်တော်နိုင်ငံသားတွေကျွန်တော်ခဲ့ခဲ့တာခေါ်ပြမယ်ဆိုခင်ဗျာလက်တွေခေါ်ပြလို့ရတယ်ခလေးတွေတလောက်ပဲပြောမယ်တော်လန်ရေးကိုလုပ်ရင်ခံယူချက်နဲ့လုပ်ပါခံစားချက်နဲ့မလုပ်နဲ့တယောက်တည်းလုပ်လို့တော်လန်လို့မအောင်မြင်ဘူးပြည်သူလူထုအားလုံးကူပေါင်းပါဝင်မှဒီနိုင်ငံမှာဆက်အာဏာရှင်လက်အောက်ကကျွန်တော်နိုင်ငံမှာလွတ်မြောက်မယ်ဆိုတော့ခင်ဗျာယုံကြည်ကြတလောက်ပဲကျွန်တော်ဘာမှမပြောဘူးเนาะโอเคပါမယ် sorry ပဲကျေးဇူးတင်တယ်စေတနာကြီးလူတိုင်းနဲ့မတန်တဲ့စကားအလကားအဲ့ဒီစကားကျုပ်ပြောတဲ့စကားလေညာဟုတ်တယ်မလားပြည်သူအလုံးပူးပေါင်းပါဝင်ဖို့ဆိုတော့ကိုစီရဲ့ဗီဒီယိုတိုင်းမှာဟုတ်တယ်တောက်ခံတယ်ဟုတ်တယ်မလားလာမန့်တဲ့ကောင်မျိုးတော်မှနော်အခွက်ခောက်လို့ဘာလို့လာမန့်ကောင်မလာခဲ့လားနေဟာလှုပ်ပြီးမှပြောထားတဲ့ကောင်အဲ့တော့တယောက်တည်းလှုပ်ချင်စိတ်ရှိလားမရှိဘူးဆိုတာအဲ့ဒီဗီဒီယိုလေးပဲပြန်ပြီးပသက်ကရှင်းပြနေပို့တယ်နော်ဟုတ်တယ်အဲ့တော့ချင်းမှာကြုတ်ပြောခဲ့တယ်လို့စေတနာအမှားမဟုတ်ဘူးမှားတာကိုလှုပ်လို့အမှားတမင်လှုပ်တာနော်တကယ်စေတနာအမှားနော်ပြည်သူတွေအလုံးဒုက္ခရောက်မှာဆိုလို့တကယ်စေတနာရှိတယ်ဆိုလို့ရှိရင်အဲ့ဒီလမိုးမှပေါ်ရင်နေ့တိုင်းတင်းနေလိုက်တွေနေ့တိုင်းလွင့်နေတုတ်ပြောခဲ့လားအဲ့ဒီအချိန်မှာခင်ဗျားတို့နည်းနည်းလေးသွားသားဘူးလားကဲဒါတော့ကိုစီရဲ့ဗီဒီယိုဖြစ်ပါတယ်နော်အဲ့တော့တကယ်တော့တကယ်ပြဿနာရင်းရှင်ပြဿနာဖန်သေးတဲ့ဒီအမျိုးသမီးကိုမပြောဘဲနဲ့ကိုစီလာပြောတော့စင်ပြေဘောနော်ဒါဒေါ်လာရေးကိုဒီနောက်ရှက်တဲ့ပုံစံဖြစ်သွားတယ်ဘောနော်အဲ့တော့ဘာဖြစ်လို့ကျွန်တော်တို့ကတော့ကိုစီလှုပ်တဲ့ဟာကိုကျွန်တော်အမြဲနေ့တိုင်းမှာကျွန်တော်တို့စောင့်ကြည့်နေတာဖြစ်တဲ့အတွက်ဘောနော်ကိုစီလှုပ်တဲ့မြတ်ပန်းတဲ့အလုပ်တဲ့မြတ်အားလုံးကဘောနော်တကယ်ပဲဒီသူ address ဖြစ်တယ်ဆိုတော့ကျွန်တော်တို့သိတယ်ဗောနော်အဲအကြောင်းကိုစီကိုကျွန်တော်ဒီကနေဗီဒီယိုလေးနဲ့ဝိုင်းရံပေးခြင်းဖြစ်ပါတယ်เนาะဟုတ်ကဲ့ဒီနေ့မနက်ခင်းဗီဒီယိုလေးကတော့ပဲဖြစ်ပါတယ်เนาะအစားဆုံးကြည့်ပေးသူရောက်စတဲ့2ပဲကျေးဇူးတင်ပါတယ်အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေခင်ဗျာ